မန္တလေးတိုင်းဒေသကြီးအမှတ်7ရင်ထိန်ဒုတိယရဲတပ်ဖွဲ့ခွဲကဦးဆောင်ပြီးချမ်းမြသာစီမြို့နယ်ထွန်တုံရက်ကွက်အုပ်ချုပ်ရေးမှူးရုံးမှရင်းစည်းကန်လမ်းစည်းကန်နဲ့ပတ်သက်လို့ပညာပေးဟောပြောခဲ့ပါတယ်ခွန်မသားကသတင်းပေးပို့ထားပါတယ်ရှင်အခြေခံအလုပ်သမားလူတန်းစာတီကိုခေါ်ယူတွေ့ဆုံပြီးရင်းစည်းကန်လမ်းစည်းကန်နဲ့ပတ်သက်တဲ့အသိပညာဟောပြောပွဲကိုအောက်တိုဘာ24ရက်နေ့ကကျင်းပခဲ့တာပါမန္တလေးတိုင်းဒေသကြီးအမှတ်7ရင်ထိန်ဒုတိယရဲတပ်ဖွဲ့ခွဲကဦးဆောင်ကျင်းပတာဖြစ်ပြီးအခြေခံလူတန်းစားတဲ့အတွက်မတော်တဆဖြစ်မှုတွေကြောင့်နောက်ဆက်တွဲပြဿနာတွေအမတန်မှကြီးမားတဲ့အတွက်ရင်းအန်ရဲကင်းရှင်းရဲ့အသိပညာပေးဟောပြောရတာဖြစ်ပါတယ်။ဒါချစ်လို့ပြောတာပါ။သူတို့ကရင်းစည်းကန်လက်စည်းကန်နိုင်တာကြပါဆို။သူတို့ပြောအတွက်ဥမာကဲဒီကအခြေခံလူတန်းစားတယောက်လက်စည်းနဲ့ဖြစ်တယ်ဒီတော့အနေနဲ့ပြီးသွားတယ်သူ့ကိုပြည်သူ့ကိုအိမ်ကမိသားစုတယောက်ကပါလိုက်ရတယ်အဲ့မိသားစုကလည်းတနေ့လုံးမတနေ့စားဆိုရင်သူ့တယောက်ထဲနေရွက်ပါမဟုတ်ဘူးအဲ့သူ့ကိုငါပြုစုရမယ်လူသားပြုစုရမယ်တယောက်ကသူ့အတွက်ဒီအလောက်ခပြစ်ပါမန္တလေးမြို့မှာဆိုင်ကဲအစည်းအဝေး2000ကျော်မှာရင်ထင်းရဲတပ်ဖွဲ့ဝင်တအူးနဲ့ချိုးကျတဲ့အတွက်မျက်တမှုမရှိတဲ့အကြောင်းကိုလည်းရဲမှုကပြောပြခဲ့ပါတယ်ဒါပြင်ခုနောက်ပိုင်းမှာဆိုရင်ရင်ကြီးရင်ငယ်ကိုကြည့်ပြီးအေးအေးယူတာမျိုးမဟုတ်ပဲဥပဒေအရမားတဲ့သူကိုပဲအပြစ်ပေးမယ်လို့ပြောပါလေပြစ်ဒဏ်ပေးခံရတဲ့သူတွေလည်းထပ်တန်တဲ့ပြစ်ဒဏ်လိုခံယူတဖို့လိုအပ်တဲ့အကြောင်းလဲဆိုပါလေလူတွေရဲ့အတွေးအကြုံမျိုးမျိုးစူးစမ်းမှုလေးတွေကိုယ်စီကိုယ်စီအတိအကျခံယူချက်လေးတွေမြင်မှားတာပေါ့လူသေးတွေဒါတော့တကယ်သူတို့အဲ့ဒီလိုအပြစ်ဒဏ်ပေးလိုက်ရင်ငါတို့ကိုတချို့ကြလေငါတို့ကိုနှိမ်ချတာကနှိမ်တာကဟိုခံယူချက်ပေါ်မှာလေလူတည်သေးတယ်အာဒီလူမျိုးရေးပြစ်ဒဏ်ဟာသူတို့ရဲ့ထိုက်တန်တဲ့ပြစ်ဒဏ်ရင်လို့ခံယူတတ်ဖို့အရေးကြီးပါလေအဲ့ဒီခံယူချက်လေးတွေဝင်လာနိုင်ပြီးဖြည်းဖြည်းနဲ့လေရင်စည်းကန်တုတ်တက်လာပြီဆိုရင်တော့သစ်စင်ကြီးသစ်စင်ကြီးသွားမှာပေါ့ကွာမန္တလေးမြို့မှာဆိုင်ကယ်မောင်းနေတဲ့တွင်တတ်မှတ်ထားတဲ့စည်းကမ်းချက်တွေနဲ့ကန့်ညင်မှုမရှိဘူးဆိုရင်ဒံငွေ3000ကျကနေ3000ဒါမှမဟုတ်ထောင်တန်းအထိချမှတ်နိုင်ပါလေဒီပွဲမှာရင်းစည်းကန်လန်စည်းကန်ဆိုင်ရာအသိပညာပေးဟောပြောတာတွေအပြင်ကျတဲ့တောင်းကြော်တန်ဖိုးရှိတဲ့ဆိုင်ကယ်အုပ်ထုပ်တလုံးကိုလည်းတက်ရောက်လာသူတွေကိုအခမဲ့ပေးဝေခဲ့ပါတယ်ကျွန်တော်ခွန်ပါတာပါ